ုံးတို့ခဏလေးတရားထိုင်မယ်နော်တရားထိုင်မယ်ဝင်လေထွက်လေခနိုင်လုပ်မယ်ခနိုင်လို့တော့ဘာမှရဖို့မဟုတ်ဘူးတမာတိရဖို့လည်းမဟုတ်ဘူးတမာတိရဖို့ဆိုရင်ရိပ်ဆောင်သွားမှာနော်အဲတမာတိရဖို့မဟုတ်ဒီမှာခနိုင်ရှင်းရဖို့ပဲစိတ်ကလွတ်နေတယ်စိတ်ကဟိုရောက်ဒီရောက်ဖြစ်နေဆိုရင်ဟိုရောက်ဒီရောက်လုံနေတယ်စိတ်နိုင်ဘာလို့မှာတော့သူနဲ့ခနိုင်ရှင်းရှိရမယ်ဩဒီမှာစိတ်က restless ဖြစ်နေတယ်ဖြစ်နေတာပါလားဆိုပြီးတော့သူ့ကိုတိလိုက်သူ့ကိုတိပြီးတော့သူ့ကိုတိတဲ့အခါမှာ distress ဖြစ်ရင်လူက fight and flight mode ထဲဝင်တတ်တယ် fight ဆိုတာကဒီလိုဟိုးတိတိပြေးလေးအင်းနေတဲ့စိတ်နဲ့သွားပြီးတော့ fight လုပ်တတ်တယ်သွားပြီးတော့ရန်ဖြစ်တတ်တယ်မဟုတ်ရင် flight ဆိုတာကသူဒီဟိုးတိတိပြေးနေတဲ့စိတ်ကိုကို control လုပ်လို့မရတဲ့ခါကျတော့စိတ်တွေပြဲပြီးတော့ဘာမှကြည့်ချင်တော့ထွက်ပြေးချင်fight and flight အဲ့ဒီလို fight လောက်တာလဲမနိုင်ဘူး flight လောက်တာလဲမနိုင်ဘူးဒီစိတ်ကဒီလိုပဲဆက်ပြီးတော့လုံနေတယ်အဲ့ဒါကို psychology သူတို့ထပ်ပြောတာ freeze fight flight and freeze အဲ့ဒါမျိုးတွေဆို freeze ကတော့ frozen ဒီလိုဟို function လုပ်မရနိုင်လောက်ဆက်ဖြစ်သွားတာပေါ့အဲ့ကြောင့် fight မလုံနဲ့ flight မလုံနဲ့ဖြစ်ပေါ်လာတဲ့ဒီစိတ်အနေထားလေးကိုတည်အောင်ပဲတည်လိုက်ပါတည်ပြီးတော့အဲ့မှာ emotion တွေပါ emotion တွေဖြစ်တော့မကျင်တဲ့ emotion တွေဖြစ်လာ frustrated ဖြစ်တဲ့ emotion တွေဖြစ်လာ worry တွေလာ stress တွေလာခန္ဓာကိုယ်ကညောင်းညနေတာလားအိုက်နေတာလားအဲ့ဒါမျိုးတွေဖြစ်ရင်ဖြစ်တာကိုအတိလေးကပ်ပေးထားလိုက်ပါဖြစ်တဲ့နေဖြစ်တာလေးနဲ့အတိညာနဲ့ကပ်ပေးထားလိုက်You place mindfulness in the experience. In the experience, so that it becomes a mindful experience. When it really, jajanana shushai pa. Pono, sangam nila, diya thai me. ဝင်လေထွက်လေကို control လုပ်တဲ့ပုံစံမျိုးနဲ့မလုပ်ပါနဲ့သူနဲ့ connection ရှိအောင်ပဲကြိုးစားပါဝင်လေထွက်လေဝင်လေထွက်လေသူကိုဘယ်ပုံစံမျိုးဖြစ်အောင်ဒီပုံစံမျိုးဖြစ်အောင် control လုပ်ခြင်းနဲ့အကျင့်တွေ habit တွေပေါ်လာဆိုရင်လည်းပဲသူကိုအကြောင်းအကောင်းအကျိုးအကောင်းအဆိုးမူဝေဖန်ပဲနဲ့သူဖြစ်စဉ်ကိုဖြစ်စဉ်အတိုင်းပဲသိလိုက်ပါThank you.
phía bó là emotion này của tiêu mẹ lại tí bị bà. Uncomfortable emotion thì lại phía đặt đề. Sẽ để luyện là lại phía đặt đề. Tí nhẹ này là emotion lại phía đặt đề. Bà bè phía phía. Thế rồi cô, judge mà lâu bè nè. Judgmental mà phía xí bè nè. Xí gồ xí đánh bè lạc hẳn lại bà. Nào cô để nề tha là về từ đi lên này karuna compassion này chỉ biết mà bên mình này khi nào cô đến tòa bị đó đông mà khai mà này karuna này cô ấy khi nào chỉ biết mà automatic duty auto mind đi mà chạm chạm phía này đấy, phía đây xuôi đấy bé, ai đi cố đuôi này cố chạm bị rồi mà phía này, cố đuôi ai lúc phía này lại chém, ai đang đi lắc hẳn lại bà, ta cha lùi lại thì lùi bé, đuôi chậm nhiều đi, phi đi, cố theo thay mà hậu bù, cố theo thay mà